အတုကောသဥပါဒကောအတုကာသဥပါတိကအတုကာသမိနာမဒေဝလောကေနိဗ္ဗတိတဝါမဟာသမ္ပတ္တိအနုဘဝန္တိအတုကောသဥပါဒကောဤအမည်ရှိသောဥပါဒကာသည်၎င်းအတုကာသဥပါတိကာဤအမည်ရှိသောဥပါတိကာမသည်၎င်းအတုကာသမိန်နာမဒေဝလောကေဤအမည်ရှိသောနတ်ပြည်လောက၌နိဗ္ဗတိတဝါဖြစ်၍မဟာသမ္ပတ္တိကြီးစွာသောစည်းစိမ်ကိုအနုဘဝန္တိခံစား၍နေကြရပါကုန်၏ရှင်မောက္ကလံလျှောက်ထားတဲ့စကားတွေကိုအကျဉ်းချုပ်ပြောပြခြင်းဖြစ်ပါကုသိုလ်ကောင်းမှုပြုတဲ့သူတော်ကောင်းတွေရဲ့ကုသိုလ်ကောင်းမှုတွေဖော်ပြပြီးဤမည်သောဥပါဒကာဤမည်သောဥပါတိကာသည်ဤမည်သောကောင်းမှုကုသိုလ်ကပြုလို့မို့လို့နတ်ပြည်6ထပ်မှာဤမည်သောနတ်ပြည်၌ဖြစ်၍ကြီးစွာသောနတ်၏စည်းစိမ်ကိုခံစားနေရပါသဖေဟာလို့ကောင်းမှုကုသိုလ်အကျင့်ပฏิပတ်နဲ့တကွအကျိုးဖြစ်တဲ့စည်းစိမ်ကိုလျှောက်ထားသလိုနိရိယဒေသစာရီငရဲပြည်ကိုဒေသစာရီလှိလီပြန်လာတဲ့အခါကြာပြန်တော့လည်းပဲဒိဋ္ဌိယသာဝကေတုအတုကောသအတုကာသအတုကသမိနာမနိရိယဘဝနေနိဗ္ဗတာဒိဋ္ဌိယသာဝကေတုဒိဋ္ဌိရဲ့တပိများစွာတို့တွင်အတုကောသဤအမည်ရှိသောယောက်ျားသည်၎င်းအတုကာသဤအမည်ရှိသောမိန်းမသည်၎င်းအတုကသမိန်နာမနိရယေဤအမည်ရှိသောငရဲရွာ၌နိဗ္ဗတာဖြစ်၍နေကြပါကုန်သဖေဟာမြတ်စွာဘုရားသူတွေ့ခဲ့တဲ့ငရဲရောက်တဲ့တတ္တဝါတွေရဲ့အကုသိုလ်အကြောင်းရဲ့လူပြည်တော်ကနာမည်အခုဆင်းရဲဒုက္ခခံနေရဘုံတွေမြတ်စွာဘုရားလျှောက်ပရိသတ်၄ပါးတရားနာတဲ့လူတွေကကြားတော့များသောအားဖြင့်ဗုဒ္ဓဘာသာသမ္မာဒိဋ္ဌိတွေပဲကူးပြောင်းပြီးတော့အဖြစ်များကြဗုဒ္ဓဘာသာသမ္မာဒိဋ္ဌိတွေဖြစ်သလားဟိုတစ်ဖက်ကမိစ္ဆာဒိဋ္ဌိဂိုင်းတွေကအင်မတန်မှရုပ်လျော့သွားဒီတော့သူတို့ဘက်ကဂိုင်းဆရာကြီးတွေကစဉ်းစားဣမသမိန်ဇီဝန္တိအမကံဥပထာကဗိဇန္တိသက္ကာရောသာပရိဟာယတိမာရာပိသမနံဒိဋ္ဌိဆရာကြီးများတိုင်ပင်ကြဣမသမိန်ဤအရှင်မောက္ကလံသည်ဇီဝန္တိအသက်ရှင်၍နေလတ်သည်ရှိသောအမကံငါတို့ဤဥပထာကာဒဂါဒဂမတို့သည်ဗိဇန္တိတနေ့တခြားကွဲပြား၍သွားကြကုန်၏ဒီရှင်မောက္ကလံကအသက်ရှင်နေလို့ရှိရင်ဖြင့်သူဒဂါဒဂမတွေဟာတနေ့တခြားရော့ပါကွဲပြားကုန်မယ်သက္ကာရောစပူဇော်သက္ကာယလည်းပဲပရိဟာယတိတနေ့တခြားလျော့ပါဆုံးယုတ်၍လာ၏ငရဲပြည်တွေ့ခဲ့တဲ့အကြောင်းလေးပြန်ပြောနတ်ပြည်တွေ့ခဲ့တဲ့အကြောင်းလေးပြန်ပြောတော့လူဆိုတာဟာကောင်းသောအကျိုးကိုပဲခံစားခြင်းနဲ့အဲ့ဒီတော့ကုသိုလ်ကောင်းမှုပြုရာဖြစ်တဲ့ဗုဒ္ဓဘာသာသမ္မာဒိဋ္ဌိအယူဘက်ပြောင်းသလောက်တို့မှလည်းပဲပူဇော်သက်္ကာရတွေတနေ့တခြားရော့ပါဆုံးယုတ်ကုန်တယ်နန္ထုရှင်မောက္ကလံကိုမာရာပိတ္တာမသတ်စီကြကုန်အားရှ
ရှင်မောကလံအသက်ရှိနေရင်တို့တကာဓမ္မတွေတနေ့တခြားကွဲပြားပူဇော်သက်ကာယတွေဟာတနေ့တခြားရော့ပါလာတော့ဒီရှင်မောကလံကိုလူသက်သမားများအသက်ခိုင်းမယ်ဒီအကြံနဲ့လျှို့ဝှက်စွာငွေကောက်ခံငွေ1000လောက်ရတော့အဲ့ဒီခေတ်တုန်းကသမဏဂုတ်တကာလို့ဆိုတဲ့သူ့ပုံပန်းကြည့်ရင်တော့ဘန်ရီစွန်းနဲ့အဝတ်ဝတ်ထားသူတော်ကောင်းကြောင့်ပေါ့သို့တော့သူကကြီးစားလူသက်သမားအဲ့ဒီသမဏဂုတ်တကခေါ်တဲ့ကြီးစားဟန်ရီစွန်းနဲ့အဝတ်ဝတ်ထားတဲ့ရှင်ရောင်လူသက်သမားကိုငွေ1000တိုးတိုးတိတ်တိတ်ပေးပြီးတော့မင်းရှင်မောကလံကိုသတ်ရမယ်အဲ့ဒီလိုခိုင်းညငွေ1000ရပြန်တော့လည်းပဲသမဏဂုတ်တကလူသက်သမားကအာမခံလိုက်ရှင်မောကလံအခုဘယ်နေသလဲအဲ့ဒီအချိန်မှာရှင်မောကလံကရာဇဂိုပြည်ရဲ့အနီးမှာဣတိဂိလိတောင်လို့ရာဇဂိုပြည်ကိုပတ်ပြီးတော့တောင်ကားလုံးရမ်းနေတဲ့အထက်မှာဣတိဂိလိတောင်လို့ရှိတယ်အဲ့ဒီဣတိဂိလိတောင်နံရံမှာကြောက်ဖြာကြီးကြောက်ဖြာအမဲကြီးတစ်ခုရှိအဲ့ဒီကြောက်ဖြာအမဲကြီးကိုပါဠိလိုကာလသိလားအဲ့ဒီကာလသိလားကြောက်ဖြာမှာရှင်မောကလနေတာသိတော့သမဏဂုတ်တကလူသက်သမားကရှင်မောကလကိုသတ်ဖို့ရန်အဲ့ဒီဣတိဂိလိတောင်ရန်ကာလသိလားကြောက်ဖြာကသွားရှင်မောကလကအဘိညာဉ်တကိုးနဲ့ကြိုတင်ပြီးသိအဲ့ဒီလူလဲလာရောအဘိညာဉ်တကိုးနဲ့ကောင်းကင်ပြန်ပြီးတော့ထွက်သွားပထမအကျိန်လွတ်သွားဒုတိယအကျိန်ထို့အတူတတိယသတုဋ္ဌပြင်းသမသတ္တမသတ္တမအကျိန်ဆိုပါစို့တဇောင်မုံလာပြီကျော်9ရက်လောက်ကစပြီးတော့ပြန်လိုက်တာ9ရက်10ရက်17 12 13 14နေ့စဉ်ပဲ15ရက်နေ့ကြာတော့ရှင်မောကလကစဉ်းစားမိဒီသမဏဂုတ်တကလူသားသမားဘာဖြစ်လို့လာတာတော့စဉ်းစားလိုက်တဲ့အခါကျတော့တိတ်ခိဆရာကြီးများရဲ့စေခိုင်းတဲ့အရာငါ့ကိုသတ်မလို့လာတာကောင်းပြီငါဒီဥပိ္ပေဒကကံနဲ့သေရမယ့်ပုဂ္ဂိုလ်လားလို့ကြည့်လိုက်တော့အမှန်ပဲဥပိ္ပေဒကကံနဲ့သေရမယ့်ပုဂ္ဂိုလ်ဖြစ်နေတယ်ဘယ်ကံလဲလို့ဆိုတော့လွန်ခဲ့တဲ့ဘဝတခုသောဘဝမှာအိမ်ရှင်မရဲ့ဇကားနားအထောင်ရောင်မပြီးတော့မိဘနှစ်ပါးကိုမျက်မမြင်မိဘနှစ်ပါးကိုတောကြီးတဲ့ခေါ်သွားပြီးတော့တောထဲရောက်တော့အမေတို့အဖေတို့ဒီတောထဲမှာသခိုးလူဆိုးတွေသိပ်ပေါ်တယ်ဆိုပြီးတော့သခိုးတွေလူဆိုးတွေဓမြတွေတပုံတွေလာတဲ့ပုံလုတ်ပြီးတော့သူကအတန်မပေးပဲနဲ့မိဘနှစ်ပါးရိုက်လူဆိုးသူဆိုးများပုံပေါ့အဲ့ဒီလိုရိုက်တဲ့အခါကျတော့မိဘနှစ်ပါးကဘာပြောတယ်လဲဒါတအတုကာနာမသောရာနောဂာတင်တိဒါတจิตအတုကာနာမဤအမည်ရှိကုန်သောသောရာလူဆိုးသူဆိုးတို့သည်နောငါတို့ကိုဂာတင်တိရိုက်နှင့်ပုတ်ခတ်တပ်ဖြတ်၍နေကြကုန်၏တွန်းသင်จิตသည်ပဋိက္ခမာဟိလွတ်ရာဝေးရာရှောင်ရှားဖဲသွားလေလောသူကိုယ်တော်ဖြင့်လူဆိုးတွေရိုက်နေပြီသားကြီးအဲ့ဒီတော့ငါသားလွတ်ရာဘေးကင်းရာငါသားရှောင်ရှားပြီးသွားပါလေ
ngủ ya mẹ sa ta của bé ta đi bên này đấy anh đi luôn ta đi bên rồi anh đi em yêu con ta na dòng ma cái đấy em yêu con ta anh đi mà ya là đấy ime me ya bố thi ya ma na bị mẹ sang ye vợ thà ya bari de wandi ime inga mi ba na ba do mi ba na ba dukhi ta mya do di maya nga ga bố thi ya ma na bị lu zo tu zo yang song yue yai ne bokha abba gong lo li mẹ sang ye wa athaya nga a chu nga da lin bari de wandi ngô chui xia gong y ô nga mi nga ba na ba ngà cái dạy bị mẹ lu ngà ở chỗ ta liền tu lu ngủ chui ni ba go ayu dan kamang karo mi ngà đâm u ga mất tin mà lấy ở đây aku do can yi go phiềnပြုpha mi biပြုma mi bi lu anh em mà ya bi đó ai shop choပြီးတော့ခဝူးဝေးကပြန်ပြီးတော့ပြေးလာတဲ့ပုံအမေတို့အဖေတို့မကြောက်ကြနဲ့အမတာတာမာဘာရိဋ္ဌအမတာတာမိခင်ဖခင်ကျေးဇူးရှင်တို့မာဘာရိဋ္ဌမကြောက်ကြကုန်လင်သောရာပလာတာသောရာလူဆိုးသူဆိုးတို့သည်ပလာတာထွက်ပြေးကြကုန်ပြီမိဘနှစ်ပါးစိတ်သက်သာအောင်ဒီလိုပြောကြဆုံးနေပြီပြန်ပြီးတော့အိမ်ကိုဆောင်ခဲ့အိမ်ဆောင်ပြီးတော့အခုဇတ်တကထာအလိုမိဘနှစ်ပါးကိုသေအောင်နှိပ်စက်တာမဟုတ်ပါတစ်သက်လုံးမဲ့နောက်တော့မိဘနှစ်ပါးအပေါ်မှာအချင်းအမြင်မလွဲတော့ဘူးအိမ်ရှင်မဘယ်လိုပြောပေးမဲလို့နောက်တစ်ဖန်ငါမမှားတော့ဘူးဆိုတဲ့ဆောက်တည်ချက်နဲ့တစ်သက်လုံးမိဘနှစ်ပါးပြုစုခဲ့သို့တော့အဲ့ဒီလိုမိဘနှစ်ပါးကိုပြုမှားခဲ့တဲ့အကုသိုလ်ကံကလောကဥပမာအားဖြင့်တောထဲမှာမုတ်ဆိုးလွတ်လိုက်တဲ့ခွေးဟာသားကောင်ကိုလိုက်တော့တာလိုက်လို့မှီတဲ့နေရာမှာသားကောင်ကိုကိုက်တယ်လို့ပဲအဲ့ဒီအကုသိုလ်ကံကလည်းပဲရှင်မောက္ကလံအလောင်းဖြစ်တဲ့အမျိုးကောင်းသားနောက်ကိုဘဝတန်တရားတစ်လျှောက်လိုက်အကုသိုလ်ခွေးကိုက်မလို့လိုက်လာတာအခုဘဝမှာတခါတည်းမှီတာပဲသူရဲ့အကျိုးပေးခွင့်ရငါဖြင့်အဲ့ဒီအကုသိုလ်ကံမှဘယ်လိုနည်းနဲ့မှလွတ်တော့မရဘူးအကုသိုလ်ကံခွေးစိုးလိုက်လို့ယခုဘဝငါကမှီးလာပြီဒီအကုသိုလ်ကံဟာအကျိုးပေးမှာပဲသိတော့မှာခုနှစ်ကြိမ်မြောက်ကြတော့ရှင်မောက္ကလံတကိုးအိဋ္ဌိပတ်နဲ့မကြွသမဏကုဋ္ဌကတို့လူသသမအဖွဲ့နဲ့ရဲရဲကြီးပဲတွေ့လိုက်အတွေ့ခံလိုက်တော့အဲ့ဒီလူသသမအဖွဲ့ကလည်းရှင်မောက္ကလံကိုဘလောက်ထိအောင်နှိမ့်ဆက်တယ်လဲပလာလပိဋ္ဌိကကမ္မကရဏလို့32ပါးသောကံကြမ္မာထဲမှာပလာလပိဋ္ဌိကကံကြမ္မာဆိုတာရှိအပေါ်ယံကရုပ်မပြတ်စေပဲနဲ့အတွင်းကအယိုးတွေစီစီညက်ညက်ကြေးအောင်နှိမ့်ဆက်တဲ့ရိုက်ညက်ပုတ်ခတ်တဲ့ကံကြမ္မာတဲ့အပေါ်ကတော့လူပုံမပြတ်ဘူးမပြတ်ဘူးအတွင်းမှာရှိတဲ့အယိုးတွေကဖြင့်အကုန်လုံးစီစီညက်ညက်ကြေးပြီးလူတွေကိုလုံးဟာဖြင့်ကောက်ရိုးကြီးလိုဖြစ်သွားတယ်ကံပေလောက်ပြီဆိုပြီးတော့ဒီကံကြမ္မာပြုတ်ပြီးတော့ခြုံပေါ်ပြစ်ထားခဲ့ရှင်မောက္ကလံဟာသတိရတော့သတ္ထာရံပတိတဝါဝပရိနိဗ္ဗာယိတ်တာမိအဟံငါသည်သတ္ထာရံမြတ်စွာဘုရားကိုပတိတဝါဝဖူးမြော်ပြီးမှသာလင်ပရိနိဗ္ဗာယိတ်တာမိပရိနိဗ္ဗာန်စံမဟေသာမန်ပုဂ္ဂိုလ်ဆိုရင်တော့ဒါတွေမလုံနိုင်ပါဘူး
那培养过么培养在那天，不离那般么三亩，培养普遍嘛，不离那般三枚，哎，地路青年身上米比了，多难着不？这个被年轻刚人可以干的比为路人讲多，也算培养有对面路辛苦，比了半地。อายุသင်္ခါရောမေဥတ္တထောပရိနိဗ္ဗာန်ရိပ်သာမိဗန္တေရှင်မင်းမြတ်ဖေယမေတပိတော်သည်အာယုသင်္ခါရောအာယုသင်္ခါရကိုဥတ္တထောစွန့်လွတ်အပ်ပြီးပါပြီဖေယပရိနိဗ္ဗာန်ရိပ်သာမိပရိနိဗ္ဗာန်ဝန်ဆန်းချုပ်ငြိမ်းဘုံစကသိမ့်မရစေဖေယတပိတော်အာယုသင်္ခါရများစွတ်ပြီးပါပြီပရိနိဗ္ဗာန်စံမရသည်တော့လျှောက်တော်မြတ်စွာဘုရားကကထာကန္တဝပရိနိဗ္ဗာန်ရိတ်တတိจิตာမောက္ကလံဘေအယသွားပြီးတော့ပရိနိဗ္ဗာန်စံမလေမေရှင်မောက္ကလံကပြန်လျှောက်တယ်ကာလသီလာပတ္တိဗန္တိရှင်မင်းမြတ်ဘုရားကာလသီလာပတ္တိဣတိခိလိတောင်ယံဝေကာလသီလာအမည်ရှိတဲ့ကြောက်ဖြာအပြင်၌ပရိနိဗ္ဗာန်ရိပ်သာမိပရိနိဗ္ဗာန်ဝန်ဆံချုပ်ငြိမ်းဘုံစကသိမ့်ပါမည်ဖေဟာဣတိခိလိတောင်ယံကာလသီလာကြောက်ဖြာမှာပရိနိဗ္ဗာန်စံပါမဖေဟာဒီတော့မြတ်စွာဘုရားကဗာပြန်အမိန့်ရှိတယ်လဲဆိုတော့တေနဟိမောက္ကလနာဓမ္မမေရှံကတိတဝါယာဟိမောက္ကလနာจิตာမောက္ကလံတေနဟိသို့တပြီကမေရှံငါဖယားအာဓမ္မတရားကိုကတိတဝံဟောကြားပြီးမှယာဟိသွားပါလောจิตမောက္ကလံဒါဖြစ်ရင်ငါဖယားအာတရားဟောပါဦးတရားဟောပြီးမှจิตသွားပါသာတိသတ္တသာဝကတ္တဣဒာနိဒတနနတ္တိဒါတိသတ္တသင်จิตကဲ့သို့သောသာဝကတ္တဧကသာဝကကိုဣဒာနိယခုအခါ၌ဒတနနောက်ထပ်တဖန်တွေ့မြင်ရန်အခွင့်သည်နတ္ထိမရှိတော့ဘူးယခုအခါသင်ချစ်သားလို့ဧကသာဝကယဟန်တော်တပါးနောက်တဖန်တွေ့ဖို့ရန်အခွင့်မရှိတော့ဘူးချစ်သားဒီတော့နောက်ဆုံးတရားဟောခြင်းအနေနဲ့ငါဖျားကတရားဟောပြီးမှသွားပါဒီတော့အရှင်မမောက္ကလံကလည်းပဲဧဝံကရိသာမိဗန္တိရှင်မင်းမြတ်ဖေယဧဝံသာဓုကောင်းပါပြီကရိသာမိရှင်ပင်ဖေယမိန့်ကြားသည့်အတိုင်းတပြည့်တော့ပြုလုပ်ပါမယ်ဖေယလို့လျှောက်ထားပြီးတော့မြတ်စွာဘုရားယူသေးမြတ်လို့ရှိခိုးအရှင်သာရိပုတ္တရာလိုပဲသူလည်းပဲဖေယရှိခိုးကောင်းကင်ထန်တစ်ဆင့်လောက်တက်လိုက်ပြန်ဆင်းလိုက်ဖျားရှိခိုးလိုက်နောက်တဖန်ကောင်းငင်2ဆင့်တက်ဆင်းလိုက်ဖျားရှိခိုးလိုက်3ဆင့်တက်4ဆင့်တက်5ဆင့်တက်6ဆင့်9ဆင့်အဲ့ဒီလိုတက်ပြီးတော့ထန်း9ဆင့်မြင့်တဲ့ကောင်းငင်ကနေပြီးတော့မိမိကိုယ်ကိုထင်စွာပြ၍လည်းပဲတရားဟောတယ်ကြည်နေတော့မဲ့ပြုံးနဲ့တကူလုံးပြောက်ပြီးတော့လည်းပဲတရားတန်ကြီးတဲ့ပေါ်နေတယ်ဟာတရားတန်ကြီးတဲ့ရှိတယ်ဟဲ့လို့ကြည်နေတော့ဖြုံးဆိုခန္ဓာကိုယ်တဝက်ပေါ်လာပေါ်ပြီးတော့တရားဟောရဲ့တရားတန်ကမပြတ်ဘူးပေါ်တဲ့ခန္ဓာကိုယ်တဝက်ကပျောက်သွားပြီးတော့နောက်ကြည့်ပြန်တော့လေခန္ဓာကိုယ်အောက်ပိုင်းနေမြင်ပြီးတော့တရားတန်ကြားနေရဒီအောက်ပိုင်းကကွယ်ပြီးတော့တရားတန်ကြားအမျိုးမျိုးစัจ java တိမင်းကြီးရဲ့ပုံနဲ့ပေါ်လာတရားမင်းကြီးရဲ့ပုံနဲ့ပေါ်လာယမမင်းကြီးရဲ့ပုံနဲ့ပေါ်လာပြီးတော့မှအမျိုးမျိုးတရားဟောလို့အားရတော့မှကောင်းကင်ကသက်ဆင်းမြတ်စွာဘုရားယူသေးမြတ်လို့ရှိခိုးပြီးတော့တပါးတဲ့ဣတိဝိဒအဘိညာဉ်နဲ့ဣတိဂိလိတောင်ယံကာလကြောက်ဖြာကသွားပြီးတော့ပရိနိဗ္ဗာန်စံတယ်ရှင်မောက္ကလံပရိနိဗ္ဗာန်စံဖို့လို့ဆိုရင်လည်းပဲကာမဝဆရနတ်ပြည်6ထပ်ကရှိတဲ့နတ်တွေဟာဘာပြော
Amagangida Asariyo Bari Nebudo Amagangadu Asariyo Sayapide Ashima Mogalandi Bari Nebudo Kira Bari Neban Won San Chonin Bonzaka Thing Yide Tuti Ashima Mogalam Bari Neban Sam Yide The young net day of the Dinzaga Your job you don't none I chid the bunny, none I chid the none that way. You la bido nut, Sanda Gudwe, Lupi, Yada Jodi, and me. Ibi Gili, Dong Yang, Kala, Job Jam, and Nutty la bido, Siwija. Yes, Apiana lay your hand on Yadwa Chanyan. Kala, Villa, Job Chang, a Jua bido, Zabana, Kesang. Aya good and Ocho Bido, Simane, Kone Jare, Badu, Kilana, the Ben. Eddie beloved, see like the less or Ludi, Aja, Nati, Aja, Ludi, and the car, Dawadi, Yama, Asashi, attend Nati, Ajama, Kandaba, Nati, Yaka, Nati, Nagadi, Kalungi. Kainiari Edilo Dauna Dauja Nati Ajama Yaka Nati Yaka Nati Ajama Gandaba Sule Pinsati Kadulu Kaji de Nati Edi Nati Ajama Nagadi Nagadi Ja Galungi Galungi Ja Kainiari Edi Kainiari Aja Ajama Not Tibury and Tibury, a jaga nibido, Samaritani Yadi, and Samaritani Yadi, Jadega nibido, not a gonco Kana Jijez or Quanaya Balong Sadu Kilana, the Ben, singing Jimpa Bido, Uze, Udong, Nino, Sandagu. Nanda Timbo more than Bido Zabanamu, Poking Ninjo Mu Puja. Football are that Dorigo. Yasapianga Yahando Mia Yuge. We lu and John of Jam. Eddie we lu and John that Jema. That Domia Tabana Bido, Sido de Tade. Bombamado. Jimama will I yet that door. Shendari Budia yet that door, Nasu, Naku the long Subido, we lu and John that Tema. Dedi Digabum Yang. Eddie Doma. Damadava, Damayo, the Yakama on yet a Doma, Yahandori, a Chinyan Georgia. Audodari Bodati, Tata, Dada, Tandiki, Abari, Nebu, Dada. Bodhanam Sandika Mahandam Samanam Nalabi Audo Nashimpia Yahamyado Dari Bodha Tiro Ashindari Bodhara Matidi Data Gadada Sandiki Nyaswapia I Atando Night Abari Nebu Dada Bari Nebang Mawan Sandi I Apija Bodhanam Sandika Pia Shindu I Atama Mahandam Samanam Jizwado Buzo Mu Yuya Mugo Nalabi Maya Shaji Mashendo Achendari Bodianga do Paya Miapoema Brini Bansan Dido Paya Guromia Achimia Ayu Aya Abu Asu Amu Ayu Makanya Shabu Mahamogalana Tirobana Mahamogalama Tiriga Bodhanam Gami Be Nyaswapiadu I Anina Bari Nebu Dada Bari Nebang Wansan Chongin no Mudi I Apija Mahatama Namji Zwado Myano Dana Buza Koyo Mugo Labi Yage Liji Ashimogalanga Paya Ani Bari Nebang Sane Adwet Paya Guromia, a cheap miago, a miazum yade. Dear John Yahani Bioni, don't Chongane Buddha, the nut, the map, but limbo ma Paya Guromia di Bola bi.
Kaya nuta bhikkhave etarahi kathaya tanitena Chedado. Aku bedagane nya chedado siwe ni jado lo medo. Yahando diga ima ya nama. I ami shide. Ashindari Bodhiane. Ashima Mogalamatinya Naba. Ashindari Bodhianga Payaye Anima Barini Bamastanlo. Payaye Atanga. Achimyo Makanya de Ajong. Ashima Mogalanga Shino Payaye Anima Barini Bamstane Adwet. Shindo Payaye Achi Amyago. Can you yade a jump yoni by the Payalo? Shout Tado my Yahando Riga. Edilu shout Tade a Capea Gudomyaga. Nabikawe Idani wa Mogalano, Mama Santika, Samanam Labi. Bakawe Yahanomia Uchetado Idani wa. Yaku now sung Bissima Eva one night darling. Mogalano, Mogalandi, Mama Santika, Napia E Atama. Samanam Yanutana Puja Takara Mugo. Labi Yadigana Mahobabi. Chedado. Mogalani Aku now Sumboa Mada. Napia achi Miago Yada, Mahogu. Bobe Bilabi Yewa, she, Bawadi Dunga Lebe. Napia achi Miago Mogalan Yagabi. Edilo, a yik amuet. Minja lightly mention Ananda Duga. A day a young Minsudo Mupialo. Lay out time down bande at the Nyasapia and Diza. The Rob Bengaza, so the Zanto Hova. Santa Lisa Niba. Kanade Zadita Adidi Baranadi, Yamadati, Rizangarin, the body, Santo. Purohi Tata Yamania go sing me, but this and the Inganatoa. Dada Matisayena Bisuda Tamaye. Madu go see door Nekami. Bakawe Yanomia Uchetado, Adidi, a Dewi, Zwashi, a Kanai. She Lunido Akama, the Baranatiyan. Yamadati Rizangarin de Baranadi Ayawe, Yamadamin Mimbuzen. Body the door Paya along the Purohi Tata Baroi Ponai Yamania Enshima Ponima Ji Kose me one night. But this Sunday Ganetawa, but this Sunday you need Muye. Data Matisi Nasela Lundo Akanai. Bisuta, Tamaye, Nane, Muzauta, Akanai. Madu, Gosi, Domedo, one ma. Nikami, Puam, Yautan, Singeli. Paranadiji, Jamada Mim letter. Paya along her, Baroi, Ponaji, Ponima, one Pongi, John. Ninchan, Sunday, Sela, Niji, now. Muzauta, Akama. Kwamyao Thansin, Mishu Mine Eddie Muzo Achima, Punkan Shi the book, Mishu Thansin, Kwamian that. Eddie alone of Kwamian like the Soyan Baranati the Viloma Shi the Daddy, Slandy, Danlayetui, a go long a young the let you me won't tap be the dog. The new long taken than we got ya. Barohi Ponaji, Camedo, Barohi Ponaji, Sinza Imina Nekatina, Zadada, Ezo Kumaro, the Gala Zambu Dibe Tanukahana, Ego, Bawitadi Nata, form of the Nekagajiro Imi zo Nekane Shin be form of that's in the address. Either do that is a Buddha, the Jolo Martin. Leave a man, Daga, Dema, Atazum, Amia, some chilling me. Commando, Brohi, Punaja, Nime Pat. Papido, Nando, Dwa. Nando, Yaudo. Jamadam, Minta, one Kaza. Lukan, the Yeta, Maharaza, Mahayaza, Jipia. Nyaga, Chanjan, Sada.
တော်မူရပါရဲ့လားကုတော်မေအာစရိယာသိပ္ပံယမတမင်းပြန်ပြောတယ်ဆရာတဲ့ကျုပ်ဘယ်ချမ်းသာမလဲဘာဖြစ်လို့လဲဖေရဆိုတော့သကလနိဝေသနေအာဟုဒာနိပစ္စလိဒါနိသကလနိဝေသနေနန်းတော်တစ်ခုလုံး၌အာဟုဒာနိဒါလံအစရှိတဲ့လက်နဲ့တို့သည်ပစ္စလိဒါနိအလျံတပြောင်ပြောင်တောက်လောင်၍နေကြကုန်၏တအံ့တော်ရွှေနန်းတော်တစ်ခုလုံးမှာရှိတဲ့ဓာတိလံတွေအလုံးဟာမိဟုံဟုံထတောက်နေတဲ့ဆရာကြီးဖေးချမ်းသာမလဲဒီတော့မှဘရောဟိပုံနာကြီးကမဟာဘာကြီးဒေဝသမ္မုတိနအရှင်မင်းမြတ်မဟာဘာကြီးကြောက်တော်မမူပါနဲ့ဖေဟာအရှင်မင်းတရားမကြောက်ပါနဲ့နတုံးမကံနိဝေသနေယေဝအရှင်မင်းကြီးတို့ရဲ့ရွှေနန်းတော်မှာသာလက်နဲ့များအလျံတပြောင်ပြောင်တောက်လောင်တာမဟုတ်ပါဘူးတဲ့သကလနဂရေပိပိစလိန်သူယေဝတမျိုးလုံးမှာပဲရှိတဲ့ဒါလှံလက်နဲ့တွေဟာအလျံတပြောင်ပြောင်တောက်လောင်ကြပါသဖေဟာဣဇာမမကေဒါရကောဇာတော့ဣဇာယနေမမအကျွန်းတို့ဤကေဟိအိ၌ဒါရကောသူငယ်သည်ဇာတော်မွေးဖွားခဲ့ပါပြီဇာတတာသူငယ်ကိုမွေးဖွားလေသောကြောင့်ဧဝံဤသို့အဟောသည်လက်နဲ့များအလျံတပြောင်ပြောင်တောက်လောင်ခြင်းဖြစ်ပါသဖေဟာလို့ကျွန်တော်မျိုးရဲ့အိမ်မှာသားတယောက်ခဏဖွားမြောက်သတ်စင်သောကြောင့်လက်နဲ့တည်းတပြေလုံးမှာရှိတဲ့လက်နဲ့တည်းအလျံတပြောင်ပြောင်တောက်လောင်တာပါသောပဏ္ဏတကလဇံဗုတိပေဓနုကဟာနံဧကောဘဝိတတိပဏ္ဏအထူးကတော့သောထိုသတ္တုသာသည်ဝယပတ္တကာလီအရွယ်မြောက်ရောက်သောအခါ၌သကလဇံဗုတိပေသဗုဒိတ်တကျွန်းလုံး၌ဓနုကဟာနံလေးသမားတကာတို့တဲ့အကောအသာဆုံးအမြတ်ဆုံးသည်ဘဝိတတိဖြစ်ပါလိမ့်မဖေဟာအဲ့ဒီလိုလျှောက်တာအဲ့ဒီတော့ဗာရာဏသီဗြဟ္မတမင်းကဘာပြောလဲသာဓုအာစရိယာတဲ့ကောင်းပါပြီဆရာကြီးတေနဟိနံပတိစကိတဝဝယပတ္တကာလေအမကံဓတေယတိတေနဟိသို့တပိကနံထိုသတုသာကိုပတိစကိတဝမွေးကျွေသုတ်သင်၍ဝယပတ္တကာလေအရွယ်မြောက်ရောက်သောအခါ၌အမကံငါတို့အားဓတေယတိပြပြီလောနှုတ်ဖို့ငွေ1000ပေးလိုက်ကောင်းပါပြီဝန်ခံပြီးတော့ခမဲတော်ပရောဟိတ်ပုံနာကြီးငွေအတပြာ1000ယူသွားပုံနိမကြီးကိုအကြောင်းကြောင့်ပြောပြအလောင်းတော်သတို့သားအမြင်မြင့်တဲ့နေ့ကြတော့တမျိုးလုံးမှာလက်နဲ့တည်းအလျံတပြောင်ပြောင်တောက်လောင်မှုကိုအစွဲပြုပြီးတော့ဇောတိပါဠသတို့သားလို့ဇောတိဆိုတာလက်နဲ့တည်းအလျံတပြောင်ပြောင်တောက်လောင်ခြင်းကိုအကြောင်းပြုပြီးတော့ဇောတိတိုင်းပြည်နဲ့တကွဇဗုဒိတ်တကျွန်းလုံးကိုစောင့်ရှောက်မဲ့သူတော်ကောင်းဖြစ်မှာမို့လို့ပါဠနှစ်နာမည်စပ်ပြီးတော့ဇောတိပါဠအမိမြင့်ချမ်းချမ်းသာသာကြီးပွား16နှစ်အရွယ်မြောက်ရောက်တဲ့ကာလကြတော့ခမဲတော်ပရောဟိတ်ပုံနာကြီးကအသဗျာ1000လက်ထဲထည့်ပြီးတော့တာတတက်ကသီလံဂန္ဓဝဒိသာပါမောက္ခတအာစရိယတတန္တိကေသိပ္ပံဥက္ကနာဟိချက်သားတက္ကသိုလ်သွားပြီးတော့ဟောဒီအသဗျာ1000ဆရာကြီးဒနန္ဒေဝတိကာဆိုတာတမျိုးဓမ္မန္ဒေဝတိကာဆိုတာတမျိုးတပည့်က2မျိုးရှိတန်ဖိုးပေးပြီးတော့တပည့်ခံပညာသင်တဲ့ပုဂ္ဂိုလ်များကဆရာရဲ့ဝေယဝုစအမှုကြီးငယ်မလုပ်ရဘူးပညာပဲတက်သင်ရ
ဓမ္မန္တိဝါသိကဆိုတာကဆရာရဲ့ဝတ်ကြီးဝတ်ငယ်များပြုပြီးတော့အားတဲ့အချိန်မှာပညာသင်ရအဲ့ဒါငွေကြေးမတတ်နိုင်တဲ့ပုဂ္ဂိုလ်များကဓမ္မန္တိဝါသိကခံရတယ်ငွေကြေးတတ်နိုင်တဲ့ပုဂ္ဂိုလ်များကဓနန္တိဝါသိကဥစ္စာပေးပြီးတော့တပည့်ခံဟိုဟာကဝတ္တရားပြုပြီးတော့တပည့်ခံတယ်ဓမ္မန္တိဝါသိကလို့တပည့်နှမျိုးမှာအလောင်းတော်ဇောတိပါဠလူလင်ကဓနန္တိဝါသိကတန်ရာတန်ကြီးငွေပေးပြီးတော့တပည့်ခံပညာဉာဏ်ထက်မြက်တဲ့ပါရမီရင်ဖြစ်တော့9ရက်အတွင်းမှာပဲ4အတ္တကိုတစ်ဖက်ကန်းကတတ်ဆရာကြီးကအံ့ဩငါတစ်သက်ဖြင့်မင်းလိုလူမတွေ့ဘူးပါဘူးကွာငါကိုစားအနှင်းတိုက်တဲ့လူတယောက်ပါပဲဆိုပြီးတော့ဆရာကြီးကလေးပြစ်တဲ့အခါမှာလေးသမားတို့ရဲ့အဆောင်အယောင်အနေနဲ့ကင်ဆောင်ရတဲ့တစ်ဆရာကြီးကင်တဲ့တန်လျက်နှစ်ဆရာကြီးကင်တဲ့လေးဆရာကင်တဲ့လေးကရိုးရိုးလေးမဟုတ်ခောက်ဖြုတ်ပြီးတော့ထားရင်လေးပါမှမသိသူ့အဆက်နဲ့သူပြန်ဆက်ပြီးတော့မှတက်လိုက်တော့မှလေးမှန်းသိထို့အတူပဲမြားဘုံကလည်းပဲရိုးရိုးမြားဘုံမဟုတ်အဆက်အဆက်နဲ့ဖြုတ်ထားရင်မြားဘုံမှမသိသူကလည်းသူပြန်ဆက်ဆက်လိုက်မှမြားဘုံမှန်းသိရဆရာကင်နဲ့မြားဘုံပြီးတော့ဆရာကြီးလေးပြစ်တဲ့အခါမှာဝတ်တဲ့ချက်မိန်ကိုအဝတ်အဲ့ဒီလိုလေးပြစ်တဲ့အခါမှာဆင်ရင်နဲ့အပေါ်ကဆောင်းတဲ့သင်္ကြန်အဆောင်အယောင်၅ပါးအလောင်းတော်ဇောတိပါဠလူလင်အားအနှင်းပေးပြီးတော့ဆရာကြီးကဘာပြောဒါတဇောတိပါဠအဟံမဟံလကောခြေသားဇောတိပါဠငါအသက်အရွယ်ကြီးပါပြီကွာတဲ့တွန်းဣမေမာနဝကေသိက္ခာပိဟိတွန်သင်သည်ဣမေမာနဝကေဤငါထံမောက်အခုရောက်နေတဲ့900သောတပည့်တို့ကိုသိက္ခာပိဟိအတ္တပညာများသင်ကြားပြပေးပါလက်နဲ့လည်းအပ်တယ်အဆောင်အယောင်လည်းအပ်တယ်တပည့်တွေကိုလည်းအလောင်းတော်ဇောတိပါဠလူလင်ကဆရာကြီးအပ်တဲ့တပည့်တွေကိုမြန်မြန်ဆန်ဆန်ပညာတတ်အောင်သင်ပေးအားလုံးတာဝန်တွေကိစ္စတွေအပြည့်အစုံရွတ်ဆောင်ပြီးမှဗာရာဏသီပြန်အိမ်ရောက်တော့ခမဲတော်ပုံနာကြီးကမေးဘုဂဟိတန္တိတာတသိပ္ပံခြေသားအတတ်ပညာများသင်ခဲ့ဗလားတဲ့ဇောတိပါဠကပြန်ပြောတယ်အာမတာတာသင်ပြီးခဲ့ပါပြီခမဲတော်အဲ့ဒီတော့မှခမဲတော်ပရောဟိတ်ဘုံနာကြီးကဗျမဒမင်းထံသွားပုတ်တော်မေဒေဝသိပ္ပံသိခိတဝအာဂတောကိင်္ကရောတုဒေဝသံမှုတိနအရှင်မင်းမြတ်ဖေယမေအကျွန်းတို့ဤဗုဒ္ဓသာသည်သိက္ခံသိပ္ပံသိခိတဝအတ္တကသင်္ကြပြီးသကာလအာဂတောပြန်လာပါပြီဖေယအရှင်မင်းမြတ်အကျွန်းတို့ဤသာပညာသင်ပြီးတော့ပြန်လာပါပြီဖေယတဲ့ကိင်္ကရောတုအဘယ်အမှုပြုစေလိုပါသနည်းဖေယဘယ်လိုပြုစေခြင်းတော်လို့မေးတော့ယမတမင်းကအာစရိယအမေဥပထဟတုအာစရိယဆရာအမေငါတို့ကိုဥပထဟတုခါစားစီကပ်ပါစေဆရာသားငါတို့အနားမှာခစားပါစေဒီတော့ပရောဟိတ်ပုံနာကြီးခမဲတော်ပရောဟိတ်ပုံနာကြီးကမေးတယ်ပရိဗေယမတ္တဇာနာထဒေဝဒေဝအရှင်မင်းမြတ်ဖေယအတ္တထုအကျွန်ုပ်ရဲ့သားဇောတိပါဠအတွက်ပရိဗေယံရိတ်ခါကိုဇာနာထစဉ်းစားတော်မူကြပါဖေယအကျွန်ုပ်သားဇောတိပါဠအတွက်နေ့စားလကရိတ်ခါများစဉ်းစားတော်မူပါဖေယလို့လျှောက်
ဒီတော့ပြမတမင်းကဘာပြောလဲသောဒီဝတိသဟတံလဘတုသောဒေဝတိကံသဟတံလဘတုသောသူဇောတိပါဠလူလင်သည်ဒေဝတိကံနေတိုင်းသဟတံအသဗျာတထောင်ကိုလဘတုရစေဇောတိပါဠဟာတနေ့အသဗျာတထောင်ရပါစေရိတ်ခါတဲ့တနေ့တထောင်ဆိုတော့တလ3000အဲ့ဒီခေတ်ကမျက်စိနဲ့ကြည့်တော့အင်မတန်ကိုများအဲ့ဒီလိုများတော့ဘေးကပတ်ဝန်းကျင်ကမခံညင်ဘူးတနည်းအားဖြင့်မချင့်မရဲတွေဖြစ်လာမင်းရဲ့ခြေရင်းခစားကြတဲ့မင်းမှုတန်းတွေကမယံဇောတိပါဠိနာကတကမ္မနာပတ္တမမယံငါတို့သည်ဇောတိပါဠိနာဇောတိပါဠလူလင်သည်ကတကမ္မံပြုအပ်တဲ့အမှုကိုနပတ္တမဘာတစ်ခုမှမမြင်ကြရဘူးကွာတဲ့ဇောတိပါဠလောက်တာဘာတစ်ခုမှတို့မမြင်ရဘူးဒေဝတိကံသဟသံကနာတိနေ့တိုင်းရိတ်ခါတော့ဖြင့်တထောင်ယူနေတာပဲမယမတ္တသိပ္ပံပတ္တိတုကာမမယံအကျွန်ုပ်တို့သည်အတ္တထုဇောတိပါဠဤသိပ္ပံအတ္တပညာကိုဘယ်လိုအတ္တလဲဆိုတာပတ္တိတုကာမကြည့်ခြင်းကအလိုရှိကြကုန်၏ရှင်မြင်ကြီးသွားလျှောက်အရှင်မင်းတရားကြီးဖေဟာအကျွန်ုပ်တို့ဇောတိပါဠရဲ့အလုတ်ကိုဘာမှမမြင်ရနန်းတော်လားအရှင်အနာမခစားအချိန်တန်တော့ဟုတ်လားရိတ်ခါတထောင်ထုတ်ပြီးပြန်သွားတာဒါပဲတွေ့ရသူရဲ့ပညာအစွမ်းဘာမှမမြင်ရဘူးဒီတော့ကျွန်တော်မျိုးတို့ဇောတိပါဠရဲ့အတတ်ပညာသိကြည့်ခြင်းပါတယ်သိခြင်းပါတယ်ပြောတော့ယမတမင်းကဘရောဟိတ်ပုံနာကြီးကိုကိုင်ဘရောဟိတ်ပုံနာကြီးဟောဒီလိုပဲနန်းတဲကလူတွေကတော့ပြောနေကြပြီဆိုတော့ဘရောဟိတ်ကြီးကဘာပြောလဲသာဓုဒေဝကောင်းပါပြီအရှင်မင်းကြီးအိမ်ပြန်သားတော်ဖြစ်တဲ့ဇောတိပါဠလူလင်ကိုဒီလိုပဲတဲ့သားတော်နန်းတော်ကြီးတစ်ခုလုံးအမှုတန်းတွေကဖြစ်သားတော်ရဲ့အတတ်ပညာကိုသိခြင်းလို့တဲ့ဘယ်လိုလုပ်မလဲဇောတိပါဠများမပြောဘူးဧဝံဒါတခမဲတော်ဖရာဧဝံကောင်းပါပြီဣတောတတ္တမေဓိဝတိဓတ္တတာမိသိပ္ပံဣတောယနေ့မှသတ္တမေဓိဝတိ9ရက်မြောက်သောနေ့၌သိပ္ပံအကျွန်ုပ်ဤအတ္တကိုဓတ္တတာမိပြပါမယ်ခဏကနောက်9ရက်မြောက်ရောက်ရင်ကျွန်ုပ်ရဲ့အတ္တကိုပြပါမယ်အပိစရာဇာအတနောဝိဇိတေတနုဂဟိသံနိပါဒပေတုအပိစအထုစကားပြောကြလူသည်ကတော့ရာဇာမင်းကြီးသည်အတနောဝိဇိတေမိမိဤနိုင်ငံ၌တနုဂဟိလေးသမားရှိသမျှတို့ကိုသံနိပါဒပေတုစုဝေစေခြင်းပါသဖျားနိုင်ငံတော်မှာရှိတဲ့လေးသမားတွေအဲ့ဒီ9ရက်မြောက်ရောက်တဲ့နေ့ရွှေနန်းတော်မှာအကုန်စုစေခြင်းတယ်ဒီလိုပြောကြတဲ့ကလေးအတတ်ပြမယ်ဆိုတာသိဒီအကြောင်းယမတမင်းထံပြန်ပြီးပရောဟိတ်ပုံနာကြီးကပြောတော့ယမတမင်းတရားကဗာရာဏသီပြည်မှာရှိတဲ့လေးအမှုတန်းတွေအကုန်လုံးစုလိုက်တဲ့လေးသမား6000ရနေတဲ့လူတွေမဟုတ်ရှင်းတော့ကတော့ဒါဟာလေးဓာတ်ဟာတတ်တစ်မျိုးပေါ့အဲ့ဒီလိုလေးသမား6000ရတော့မှ9ရက်မြောက်ရောက်လာတဲ့အခါကျတော့မှဗြဟ္မတမင်းကတိုင်းပြည်မြို့ထဲလှည့်ပြီးတော့စီးလီသေးတယ်နဂရဝါတိနောဇောတိပါဠသာသိပ္ပံပတ္တံတုနဂရဝါတိနောမြို့နေသူလူအပေါင်းတို့သည်ဇောတိပါဠသာဇောတိပါဠလူလင်ဤ
သိပ္ပံအတ္တကိုပတ်သန်းသူလာရောက်ရှုရှိကြကုန်ရွှေနန်းတော်မြေကွက်လက်ကြီးထဲမှာလာပြီးရှုရမြို့တဲ့တခါနဲ့လှဲ့လေစီးလေစီတဲ့မောင်ကျင်းနှင်းခတ်စီနန်းတော်မြေကွက်လက်ကြီးထဲမှာလဲမန္တကြီးထိုးအလေကောင်းရှင်မင်းရဲ့နေရာအတတ်ပြမလို့အဲ့ဒီလိုမြို့သူမြို့သားတွေစုဝေးမိလို့လေးသမားတွေစုဝေးမိလို့ရှင်မင်းကြီးကိုယ်တိုင်လည်းပဲမင်းကမင်းသားနဲ့ဒီအခမ်းအနားထွက်ကြွလာပြီးတော့ရာပလင်တော်ပေါ်ထိုင်မိရင်ပဲဇောတိပါလောအာဂိသတုဇောတိပါလလာခဲ့ရှင်မင်းကအမိန့်ပေးပရိသတ်တွေကကြိတ်အင်မတန်စီကနေတဲ့အထက်မှာဇောတိပါလကတက္ကသိုလ်ဆရာကြီးပေးလိုက်တဲ့အဆောင်အယောင်နဲ့တကွသောလေးကိုသူဟာခောက်လိတ်ဖြုတ်ထားလို့လည်းရအဲ့ဒါတွေအဝတ်ကြားတဲ့အသာဖွက်ယူလာပြီးတော့သူကတော့ပဂတိအသွန်းအပြင်နဲ့ရှင်မင်းထံလာရောက်ရှိခိုးပြီးတော့အပြစ်လွတ်တဲ့နေရာကရသူ့မှာလေးလည်းမပါဘူးမြားဘုံလည်းမပါဘူးမမြင်ရအဲ့ဒီတော့လေးသမားတွေကအချင်းချင်းပြောကြတယ်ဇောတိပါလောဓနုသိပ္ပံဓာတေတုံအာဂတောဇောတိပါလောဇောတိပါဠလူလင်သည်ဓနုသိပ္ပံလေးအတ္တကိုဓာတေတုံပြခြင်းငါအာဂတောလာရောက်ပြီဇောတိပါဠလေးအတ္တပြခြင်းလို့လာတာဓနုံပဏအကဟေတဝါအာဂတတအမကံဟထတောဓနုံကဟေတုကာမောဘဝိသတိပဏထို့သို့ပင်လေးအတ္တပြဖို့ရန်လာရောက်တော်လဲပဲဓနုံအကဟေတဝါအာဂတတသူလေးကိုမယူပဲလာရောက်ရကအမကံဟထတောငါတို့လက်မှဓနုံလေးကိုကဟေတုကာမောခိတ္တခဏငါယူလိုသည်ဘဝိတတိဖြစ်ပေလိမ့်မယ်လေးအတ္တပြမလို့လာပြီးတော့လေးတော့မယူခဲ့ဘူးကွာတဲ့ဒီတော့တို့လက်ထဲကလေးခိတ္တငှားခြင်းလို့ဖြစ်လိမ့်မယ်နတ္တဒတ္တမအတ္တထိုဇောတိပါဠအာနဒတ္တမငါတို့လေးမြမပေးကြစတံအဲ့ဒီလိုဂတိကဘောထားဇောတိပါဠကလည်းအိန္ဒိမပြတ်ဘူးသာမန်အဝတ်အစားနဲ့ပဲရှင်မြင်းကြီးကိုလက်အုပ်ချီးပြီးမရက်အဲ့ဒီအချိန်မှာရှင်မြင်းကဓာတေဟိသိပ္ပံတာတဇောတိပါဠခြေသားဇောတိပါဠသိပ္ပံမင်းပြမဲ့အတ္တကိုဓာတေဟိပြလောဒါဖြစ်ရင်ကျွန်းတော်မျိုးအတွက်တင်းတင်ကလကာများကာပေးပါအဲ့ဒီမန္တထဲမှာကလကာပေါ့လေအခန်းတစ်ခုလေးဘက်ကလကာကာလိုက်အိမ်ကပါလာတဲ့ဝတ်နေကြအဝတ်တွေဖဲတက္ကသိုလ်ဆရာကြီးပေးလိုက်တဲ့လေးတော်သားတို့ဝတ်ရမယ်ချက်မိန်ညိုကိုခိုင်မာဝတ်ဆရာကြီးပေးလိုက်တဲ့တန်လျက်ကိုလက်ဝဲပခုံးကလွယ်ဆရာကြီးပေးလိုက်တဲ့သင်္ကြစ်ကိုအုပ်ခေါင်းပေါ်ကဆောင်းဆရာပေးလိုက်တဲ့ဆက်ယူရတဲ့စိတ်ကြိုလေးကိုဒီကလကာရဲ့အတွင်းမှာဆက်ပြီးတော့အေယာမလေးကြီးလေးကိုလွယ်စင်းသွားကစိန်စင်းသွားတတ်တဲ့မြားတချောင်းဒီမြားကအခမ်းမြားတကယ်ပြည့်ရမယ်ဆိုတဲ့မြားတွေကမြားဘုံနဲ့အပြည့်စောစီကဟိုလူတွေကသာမမြင်နဲ့သူ့ဟာမြားတွေကလည်းအဆက်နဲ့ဆက်လိုက်ရင်ပေါ့မြားဖြစ်လာအဲ့ဒီမြားဘုံနဲ့မှမြားတွေအပြည့်ထက်မြေကြီးကခွဲပြီးထွက်လာတဲ့ငကားလူလင်လို့တကဲ့ပုရိသမံအာဇာနီမန်နဲ့ကလကာပွန့်ပြီးတော့ရေကြီးထွက်လာတဲ့အခါပရိသတ်ကဆေးပြီးတော့ဩဘာပေးနဒန္တိဝကန္တိသေလင်းတိ
အော်လိုက်ကြတာတဲ့စုယုံပြီးတော့အော်ပါပေးပေလင်းဒီဆိုတော့လေလဲချွန်ညလက်ခေါက်လဲမှုတ်ကြဩပါပေးတယ်ပေါ့ရက်ဓာတေဟိဇောတိပါလာသိပ္ပံရှင်မြင်ကြီးကဇောတိပါလာခြေသာဇောတိပါလာသိပ္ပံသင်အတ္တကိုဓာတေဟိကြလောအဲ့ဒီတော့မှဇောတိပါလာကပါလေပရိသတ်နည်းနည်းရှင်းလိုက်ပါသူကဟောဒီမှာ၄တောင်မန္တစာတစ်ခုပရိသတ်ရှင်းပေးပါရပြီးပြီဆိုတော့မှပရိသတ်ရှင်းပေးပြီးတဲ့အခါကျတော့ရှင်မြင်းကြီးကိုလျှောက်မဟာယာဇမြတ်သောမင်းကြီးဒုံမာကံတနုတ်ကဟေတုအရှင်မင်းကြီးတို့ရဲ့လေးသမားပေါင်း6,000တို့အ ਨੇ ကအခဏဝေတိဝါလဝေတိပရဝေတိတတ္တဝေတိနောလျှက်စစ်ပြတ်တဲ့အချိန်မှရည်မှန်းရမှန်းအောင်ပြနိုင်တဲ့အခဏဝေတိလေးသမားသာမြည်ပြမှန်းအောင်ပြနိုင်တဲ့ဝါလဝေတိလေးသမားရှေ့ကပြစ်လိုက်တဲ့မြားကိုနောက်ကမြားနဲ့မှန်အောင်ပြစ်နိုင်တဲ့သရဝေတိလေးသမားမျက်စိကိုအဝတ်နဲ့ပိတ်ထားပြီးတော့အတန်ကြားရာကိုမှန်အောင်ပြစ်နိုင်တဲ့သတ္တဝေတိလေးသမားဆိုတဲ့သတ္တရောဒနုကဟေလေးသမားကြီး၄ယောက်တို့ကိုပကောသာပေဟိခေါ်တော်မူလိုက်ပါဖျားရှင်မြင်းကြီးကိုအရှင်မင်းကြီးရဲ့လေးသမားတွေကအခဏဝေတိလေးသမားကြီးတယောက်ဝါလဝေတိလေးသမားကြီးတယောက်သရဝေတိတတ္တဝေတိလေးသမားကြီးတယောက်အားလုံး၄ယောက်ခေါ်လိုက်ပါဗျာခေါ်တယ်ရောက်လာပြီဆိုတော့မှအလောင်းတော်ဇောတိပါဠဆရာကြီးကဟောဒီတိုင်ဟောဒီတောင်းကနေပါဆရာကြီးကဒီတောင်းကဆရာကြီးကဒီတောင်းကဆရာကြီးကဒီတောင်းက၄တောင်းမန္တမယ်၄တောင်းတကယ်လေးဆရာကြီး၄ယောက်အနေခိုင်းပြီးတော့ဆရာကြီးတယောက်တယောက်လင်မြားအစင်ပေါင်း3,000စီရေပြီးတော့အပ်တယ်ဆရာကြီးများကင်ပြစ်နေရမှာဝန်လေးမှာစိုးလို့ဆရာတယောက်တယောက်လင်မြားကောက်ပေးမဲ့လူတယောက်တယောက်ပေးတာပေးပြီးမှအဲ့ဒီမန္တအလေကောင်သူ့လက်ထဲမှာတော့ဗာလဲဆိုရင်လေစိန်စင်းသွားတတ်တဲ့မြားတလက်ပဲကင်ထားတယ်အဲ့ဒီမြားတလက်ကင်ထားပြီးတော့ရှင်မြင်းကြီးကိုလျှောက်မဟာရာဇမြတ်သောမင်းကြီးဒုံမာကံအရှင်မင်းကြီးဤမေတနုကဟာဤလေးသမားကြီး၄ယောက်တို့သည်သတုတုကံနေသူထောင်၄တောင်တို့၌ထတဝါယတ္တိပြည်သကာလဧကပဟာရေနေဝတပြိုင်တည်းထိမှပင်လင်သရေခိပိတဝါမြားတို့ကိုလွှင့်၍မောင်အကျွန်းတို့ကိုဝိဇန္တုပြစ်ကြပါစေအရှင်မင်းကြီးရဲ့အခဏဝေတိဝါလဝေတိသရဝေတိတတ္တဝေတိဟောဒီတောင်၄တောင်မှာရှိနေတဲ့လေးဆရာကြီး၄ဦးသားဟာတစ်ချိန်နဲ့တစ်ချိန်နဲ့တစ်ပြိုင်နဲ့ထဲဖယားကျွန်းတော်မျိုးကိုမြားတွေနဲ့မှန်အောင်ပြစ်ပါအဟံအကျွန်းနှုတ်သေးတေဟိခိတ္တာကန္တာနိထိုလေးဆရာကြီး၄ယောက်တို့ပြစ်လွတ်လိုက်တဲ့မြားတို့ကိုနိဝါရတာမိဟောဒီစိန်စင်းသွားတတ်ထားတဲ့မြားတလက်နဲ့ပဲခုခံကာကွယ်ပါမယ်ဖေဟာဒီမြားလေးတလက်နဲ့ကာကွယ်မှာတဲ့တောင်လေးတောင်ကပြစ်တဲ့မြားတွေကိုသူကအလေကောင်ကနေပြီဟိုလူကြီးတွေကလည်းပဲတစ်ချိန်နဲ့ပြစ်ရမှာလေတယောက်ပြီးမှတယောက်မဟုတ်ဟာရှင်မင်းကလည်းပဲဧဝံကရောထဧဝံဧကောင်းကြီးကရောထပြစ်ကြလော
ရှင်မြင်ကလည်းအေးကောင်းပြီဟာကိုင်းလေးဆရာကြီးလေးဦးတို့ပြစ်ကြဟေးလို့ဆိုတော့လေးဆရာကြီးတွေကဘာပြောလေးဆရာကြီးတွေကမဟာယာဇမြတ်သောမင်းကြီးမယံအကျွန်ုပ်တို့သည်အခဏဝေတိဝါလဝေတိတရဝေတိတတ္တဝေတိနောအခဏဝေတိလေးဆရာကြီးများဝါလဝေတိလေးဆရာကြီးများတရဝေတိလေးဆရာကြီးများတတ္တဝေတိလေးဆရာကြီးများဖြစ်ပါလေဇောတိပါလောတရုဏဒါရကောဇောတိပါလဆိုတဲ့တငယ်လေးကအသက်အရွယ်အင်မတန်နုနယ်သေးတဲ့တငယ်ကလေးပါဖရာတဲ့နမယံတံဝိစိတ်သာမမယံအကျွန်ုပ်တို့သည်တန်ထိုဇောတိပါလတငယ်ကိုနဝိစိတ်သာမမပြင့်ရကြပါဘူးဖရာအင်မတန်နုပြိုတဲ့တငယ်ကလေးပါတဲ့ဒီတော့သူ့ကိုတပြည့်တော့ကျွန်တော်မျိုးတို့လေးဦးမပြည့်ရပါဘူးဖရာလျှောက်အမြင်အားဖြင့်တော့လည်းဟုတ်တယ်ဇောတိပါဠကအသက်20လောက်ဒီလေးဆရာကြီးတွေကအသက်50 60ဆိုတော့သူတို့ရဲ့မြီးလောက်ရှိဒီတော့ဇောတိပါဠကလည်းပဲရဲရဲတင်းတင်းပါပြောသစေတကောထာဝိဇ္ဇထမံဒုံမေအသင်ဆရာကြီးတို့သည်သစေတကောထအကယ်၍စွမ်းနိုင်ကုန်냐အံမောင်အကျွန်းတို့ကိုဝိဇ္ဇထပြစ်သာပြစ်ကြပါဆရာကြီးတို့စွမ်းနိုင်ရင်ပြစ်တာပြစ်ပါသောတိပါဠကရေးရဲတော့ပြောတော့အဲ့ဒီလေးဆရာကြီးလေးဦးသားကသာဓုကောင်းပြီဆိုပြီးတော့တပြိုင်နဲ့ပဲလေးမျက်နှာကနေပြီးတော့မြားတွေဟာအစင်းစင်းတယောက်တယောက်ချင်းမြား3000မြားအစင်းပေါင်း3000ကုန်အောင်ပြစ်အဲ့ဒီပြစ်လိုက်တဲ့လေးမျက်နှာကပြစ်လိုက်တဲ့မြားတွေကိုအလောင်းတော်သောတိပါဠလူလင်ကစိန်စင်းသွားတတ်တဲ့မြားတစ်စင်းတည်းနဲ့ဆရာပေးလိုက်တဲ့မြားတစ်စင်းတည်းနဲ့လာတဲ့မြားတွေခတ်ပြီးတော့တခါနဲ့မြေကြီးကိုကြစေတာမှဖယိုဖရဲကြမိကြရာရန်ဝါတန်းဝါဟုတ်ညာညာမဟုတ်ဘူးအိမ်ကြီးလိုပဲတဲ့မြားအသွားနဲ့အသွားမြားအသွားချင်းနဲ့စီးလို့မြားယိုးတွေစီးလို့ပြီးတော့မြားလွှတ်ဟုတ်လားမြားမီးတွေစီးလို့ညီးလို့ဇောတိပါဠရဲ့ပတ်ဝန်းကျင်မှာလေးမျက်နှာမှာလှည့်ပြီးတော့အဲ့ဒီမြားတွေဟာအိမ်ဝိုင်းထားတယ်လို့ပေါ့တနည်းအားဖြင့်တတိုင်းကြီးဝိုင်းထားတယ်လို့ပဲတဲ့မြားတတိုင်းကြီးဝိုင်းထားတယ်ကုန်တယောက်မြားအစင်3000 3000လေးလီလဲကုန်ရောလေးမျက်နှာကမြားအိမ်ကြီးဝိုင်းထားတယ်လို့ပဲအဲ့ဒီအခါကျမှအလုံးတော်ဇောတိပါဠကအဲ့ဒီမြားတွေကိုမဖြတ်ဖဲနဲ့လွှားကနေခုန်ပြီးတော့ပြင်မဲ့ထွက်အဲ့ဒီလိုခုန်ပြီးပြင်မဲ့ထွက်လိုက်ကြောဟာပရိသတ်ကပေးလိုက်တဲ့ဩဘာလွန်ကျူးဩဘာပေးတဲ့ဟာဥရဲ့ခေါင်းပေါင်းပြည့်စွန့်ညအိတ်ထဲစမ်းပြီးတော့ပါတဲ့ရွှေငွေစသည်ပေးတာဒီတနေရာထဲမှာပဲ18ကတိလောက်ရတယ်ဆုချကြဒီတော့မှဗြဟ္မတမင်းကမေးတယ်ကိဉ္သိပ္ပန္နာမေတံဇောတိပါဠဇောတိပါဠจิตဇောတိပါဠဧတံဤသင်จิตယခုပြတဲ့မြားရည်သည်ကိဉ္သိပ္ပန္နာမအဘယ်သို့သောမြားရည်ပါလေအလောင်းတော်ကပြန်ပြောတယ်သရပတိဘာဟနနာမဒေဝသမ္မုတိနအရှင်မင်းမြတ်ဖရာသရပတိဘာနနာမမြားတစ်စင်းနဲ့လာသမျှမြားတွေကိုဟန်တားတဲ့မြားရည်ပါဖရာလို့ဒါပထမမြားရည်မြားတစ်စင်းတည်းနဲ့အရလေးမျက်နာကပြစ်လိုက်တဲ့မြားတွေကိုဟန်တားတဲ့တိနံပါတ်မြားရည်ပါဖရာတဲ့ဒါပြီးရောတိနံပါတ်မြားရည်တိနံပါတ်မြားရည်ပါလို့ရှောက်လိုက်တော့ဟင်ညေပိဧတံဇာနန္တာအတ္တိဒါတခြေသာဇောတိပါဠ
ဧတံဤမြာယေကိုဇာနန္တာတတ်သိကုန်သောအင်းကြီးပိတပါးသောသူတို့လည်းပဲအတ္တိရှိကြသေးသလားခြေသာဇောတိပါဠမုံအပြင်ဒီသရပฏิပါဏမြာယေတတ်တဲ့လေးသမားများရှိသေးလားဇောတိပါဠကလည်းရေးရေးတော့ပြောတယ်တက္ကလဇံပုတိပေမန္တပိတဝါအညောကောစီနတ္ထိဒေဝအရှင်မင်းကြီးသဗုဒိတ်တကျွန်းလုံးမှာကျွန်တော်မျိုးကိုထားအခြားဒီမြားရေးကိုပြနိုင်တဲ့ပုဂ္ဂိုလ်မရှိပါဘူးလေးသမား6000တဲကကျွန်တော်မျိုးပြနိုင်တဲ့တယောက်မှမထွက်ဘူးအလောင်းတော်ရေးရေးတော့ပြောအဲ့ဒီတော့မှရှင်မြင်းကြီးကတခါပြန်ပြောပြန်တယ်အပရံတတေဟိတာတတာတခြေသာအပရံတပါသောမြားရေးကိုဓာတေဟိပြပါဥလောဒီတော့ဒုတိယမြားရေးပြတော့မယ်ဆိုတော့အလောင်းတော်ဇောတိပါဠလူလင်ကဗာပြောလိုက်